ကောင်းတော့အောက်မှာငါကြားတွေကိုအမောက်သိချုံကျွေးဆက်နိုင်ခဲ့တဲ့ပွဲစဉ်ကကျွန်တော်သဘောကျနှစ်သက်ပြီးတော့ချင်းသေးပြတသားများအားလုံးပဲမင်္ဂလာပေါင်းနဲ့ခါညောင်းပါစေဒီနေ့ပြောပြသွားမယ့်အကြောင်းအရာလေးကတော့တနေ့ကပရီးမီယာလိဂ်လက်ချံပွဲစဉ်အဖြစ်ကစားခဲ့ကြတဲ့ချယ်လ်ဆီတင်းနဲ့နျူကာဆယ်အသင်းတို့ရဲ့ပွဲစဉ်မှာအင်ရှင်ချယ်လ်ဆီတင်းကနျူကာဆယ်အသင်းကိုသုံးဂိုးနှစ်ဂိုး
ဒီနေ့ကတော့ကျွန်တော်တို့ရဲ့ပွဲစဉ်မှာချက်စီတင်းကတုံးခုနှစ်ခုဆိုတဲ့ရလနဲ့အနိုင်ရရှိခဲ့တာဖြစ်ပါတယ်ချက်စီတင်းအားဒီပွဲကိုအနိုင်ရရှိခဲ့တာကြောင့်ယခုနှစ်ပရီးမီယာလိဂ်နိုင်ပွဲ၁၂ပွဲအထိရှိသွားပြီပဲဖြစ်ပါတယ်ချက်စီနည်းပြပွဲချက်တီနိုအနေနဲ့ကလည်းဒီရာဒီမကောင်းခင်မှာချက်စီတင်းဥရောပနေရာတနည်းအားစားရရှိဖို့အတွက်တေချာပြင်ဆင်ကလာမယ့်လက်ချံပွဲစဉ်တွေကိုအနိ
တွေကိုပြောပြပေးသွားပါမယ်။ဒီကိုရိုနဲ့အချိုက်ချင်းတွေ့ရလားဆိုတာဗီဒီယိုလေးအဆုံးထိကြည့်ပေးကြပါဦးခင်ဗျာ။ပထမဆုံးကျွန်တော်သဘောကျနှစ်သက်မိတဲ့ချက်စီကစားသမားကတော့အသင်းအတွက်ဒုတိယသွင်းကိုသွင်းယူခဲ့ပြီးဂိုးဖန်တီးမှုတစ်ခုပါပြုလုပ်ပေးနိုင်ခဲ့တဲ့ကျွန်တော်ချက်စီသင်ပရိသတ်တွေရဲ့အချစ်တော်ဂိုးပေါ်မားပဲဖြစ်ပါတယ်။ကောပါမနဲ့ပတ်သက်ပြီးချီချူးစကားဆိုရမယ်ဆိုရင်ကောပါမဟုတ်တော့ပါဘူး။ဒါပေမဲ့လည်းသူလှုပ်ပြထားတဲ့ဆွမ်းဆောင်ချက်တွေအရာရောအဖက်ဘက်ကနေအသင်းကိုဆွဲတင်ပေးနေတာတွေကောများလွန်းလာပြီလေဖြစ်တာကြောင့်ချီချူးခံတိုက်တဲ့ကစားသမားကောင်းဖြစ်ပါတယ်။ပါမဟာမနေ့ကပွဲစဉ်မှာသူ့ရဲ့ကောင်းမွန်တဲ့ခြေစွမ်းတွေကိုပြသနိုင်ခဲ့ပြီးသူ့ရဲ့တာဝန်ဖြစ်တဲ့ညာချတိုက်စစ်တွေမကပဲလိုအပ်ရင်လိုအပ်သလိုကွင်းလေအထိဘောလုံးကိုဆင်းယူကခန်းစစ်ကိုလည်းအကောင်းဆုံးကူညီပေးနိုင်ခဲ့ပါတယ်။စူပါပွဲစဉ်မှာခိုးပန်မာကဒုတိယသွင်းကိုကိုသွင်းယူခဲ့ပြီးအသင်းပေါ်နက်ကလက်ဂျက်ဆင်ရဲ့ပထမဦးဆောင်ကိုကိုဖန်တီးပေးနိုင်ခဲ့တာကြောင့်ပေါ်မာဟာကျွန်တော်သဘောကျနှစ်သက်မိတဲ့ချက်စီကစားသမားဖြစ်ပါတယ်။ဒုတိယတယောက်အနေနဲ့ကတော့အသင်းအတွက်ပထမဦးဆောင်ကိုသွင်းယူပေးခဲ့တဲ့နက်ကလက်ဂျက်ဆင်ပဲဖြစ်ပါတယ်။နက်ကလက်ဂျက်ဆင်ကအဆုံးသက်ပိုင်းကောင်းမွန်မှုမရှိပေမဲ့အသင်းပေါ်ရင်းနဲ့ link up play တွေမှာကောင်းမွန်ခဲ့သလိုတိုင်းပတ်အသင်းရဲ့ Highland Defense ကိုဖျက်ကျော်ကချိန်သားကိုက်ပြေးထွက်နိုင်ခဲ့တဲ့သူလည်းဖြစ်ပါတယ်။ယူကဆက်တဲ့နဲ့ပွဲစဉ်ကိုအနိုင်ရရှိခဲ့တဲ့နေရာမှာနက်ကလက်ဂျက်ဆင်ဟာအသင်းအတွက်အများကြီးအရေးပါခဲ့တယ်လို့ဆိုနိုင်ပြီးဘူဒွိရဲ့အနိုင်သေးချာစီမဲ့ကိုရရှိခဲ့တာကလည်းနက်ကလက်ဂျက်ဆင်စီကနေမြစ်ဖျားခံလာတာပဲဖြစ်ပါတယ်။ဒါကြောင့်ယူကဆက်တဲ့နဲ့ပွဲစဉ်မှာချက်စီအသင်းအတွက်အကောင်းဆုံးကစားပေးခဲ့ပြီးရရှိလာတဲ့အခွင့်အရေးနှစ်ကြိမ်မှာတစ်ကြိမ်အဖြစ်ပြောင်းလဲနိုင်ခဲ့ပြီးလိုအပ်ရင်လိုအပ်သလိုခန်းစစ်ပိုင်းကိုလည်းဆင့်ကူပေးနိုင်ခဲ့တာတွေကြောင့်နက်ကလက်ဂျက်ဆင်ဟာကျွန်တော်သဘောကျနှစ်သက်မိတဲ့ချက်စီစားသမားဖြစ်ပါတယ်။တတိယတယောက်အနေနဲ့ကတော့အသင်းအတွက်အနိုင်သေးချာစီမဲ့ကိုကိုသွင်းယူပေးနိုင်ခဲ့တဲ့ကျွန်တော်တို့ချစ်စနိုးနဲ့ခေါ်တဲ့ရက်စစ်လူသားလေးမူဒရစ်ပဲဖြစ်ပါတယ်။မူဒရစ်ဟာညူကာဆယ်အသင်းရဲ့ပွဲစဉ်မှာဒုတိယပိုင်း82မိနစ်မှာလူစားဝင်ကစားခဲ့တော့လေအသင်းပေါ်ရင်းနဲ့အကောင်းမွန်ဆုံးတွဲဖက်ကစားသွားခဲ့ပြီးလူစားဝင်ပြီး6မိနစ်မှာပဲအသင်းအတွက်အနိုင်သေးချာစီမဲ့သွင်းကိုကိုသွင်းယူပေးနိုင်ခဲ့တာပါ။ယူကိုတို့သတိထားမိမလားတော့မသိဘူးခင်ဗျ။မူဒရစ်ဟာသူ့ပါဝင်ကစားတဲ့ပွဲတိုင်းမှာအသင်းအတွက်ဂိုးသွင်းရင်သွင်းမသွင်းရင်အသင်းပေါ်တွေကိုဖန်တီးပေးတတ်ပြီးတော့အသင်းပေါ်တွေနဲ့ချိတ်ဆက်ကစားရမှာလဲစတာလင်ထက်သာရာကိုမြင်တွေ့ခဲ့ရတာဖြစ်ပါတယ်။ဒါကြောင့်မူဒရစ်ကကျွန်တော်သဘောကျနှစ်သက်မိတဲ့ချက်စီကစားသမားတစ်ယောက်ဖြစ်ပါတယ်။စတိုရာတစ်ယောက်ကတော့ကျွန်တော်တို့အသင်းကိုယခုနှစ်မှရောက်ရှိလာပြီးအသင်းရဲ့ညာချမ်းကန်စစ်မှာအကောင်းမွန်ဆုံးခြေစွမ်းနေတဲ့စွမ်းဆောင်ရည်ကိုဇက်တိုက်ပြသလာနေသူမာလိုဂူစတိုပဲဖြစ်ပါတယ်။မာလိုဂူစတိုကယူကာဆယ်အသင်းရဲ့ပွဲစဉ်မှာအသင်းရဲ့ညာချမ်းကန်စစ်ကိုအကောင်းမွန်ဆုံးထိန်းချောင်းကစားနိုင်ခဲ့ပြီးတစ်ဖက်သင်းရဲ့ဘယ်တောင်မှန်ကစားသမားအန်တိုနီဂေါ်ရန်ကိုအကောင်းဆုံးထိန်းနိုင်ခဲ့ကတိုက်စစ်နဲ့ကန်စစ်မြတ်မြတ်တတကစားသွားနိုင်ခဲ့တာကြောင့်မလဂူဆိုကကျွန်တော်သဘောချနှစ်သက်မိတဲ့ယူကာဆယ်အသင်းရဲ့ပွဲစဉ်ကချက်စီကစားသမားဖြစ်ရွေးချယ်လိုက်ရခြင်းဖြစ်ပါတယ်။ခြားသောကန်စစ်ကစားသမားတွေဖြစ်တဲ့ဒီဇာစီနဲ့ကူကူရယ်လာတို့ကလည်းယူကာဆယ်အသင်းရဲ့ပွဲစဉ်မှာအကောင်းမွန်ဆုံးအသင်းရဲ့ကန်စစ်ကိုအကောင်းဆုံးထိန်းကစားသွားတာကိုတွေ့ရပါတယ်။ဒါပြင်ကုလက်ကစားသမားတွေဖြစ်တဲ့အဲဆိုကိုင်ရှိတို့ဂလာဂါတို့ကလည်းပထမပိုင်းမှာကစားပုံမကောင်းခဲ့ပေမဲ့ဒုတိယပိုင်းမှာအသင်းရဲ့ကွင်းလယ်ကိုအကောင်းဆုံးထိန်းချောင်းကစားသွားနိုင်ခဲ့ပြီးခြေပေါက်ကိုယ်တွေခွင့်ပြုခဲ့ရပေမဲ့ဂိုသမားပက်ထရိုဗစ်ကလည်းအကောင်းဆုံးလက်စွမ်းပြနိုင်ခဲ့တာကြောင့်ကျွန်တော်သဘောကျမိတဲ့ချက်စီကစားသမားတွေအဖြစ်၎င်းတို့လည်းပါဝင်တာဖြစ်ပါတယ်။မနီကပွဲစဉ်မှာကျွန်တော်သဘောမကျတဲ့ချက်စီကစားသမားတွေလည်းရှိပါတယ်။သူတို့ကတော့ခန်းစစ်ကစားသမားထရေဗစ်ချယ်လာဘာနဲ့ရိုင်းစတာလင်တို့ပဲဖြစ်ပါတယ်။ချာလာဘာဟာကျွန်တော်တို့အသင်းရဲ့ကရီထွက်ကစားသမားဖြစ်ပေမဲ့နီးပြတူချဲလက်တကကောင်းမွန်ခဲ့တာတွေရှိပေမဲ့နောက်ပိုင်းမှာဒဏ်ရာခဏခဏရရှိနေပြီးအသင်းတို့ကပါဝင်ခွင့်ရရင်လေအရင်လိုပုံမှန်ခြေစွမ်းနေမပြသနိုင်တော့ဘဲပုံမှန်ခြေစွဲအောက်ရောက်ရှိနေကြတာပါဒါပြင်နျူကာဆယ်အသင်းရဲ့ပွဲစဉ်မှာခြေပေါက်ကနှစ်ခုလုံးကသူ့အမားကနေပြန်လဲပေးဆက်လိုက်ရတာတွေလည်းဖြစ်ပါတယ်ရှင်းရှင်းပြောရမယ်ဆိုရင်ချာလာဘာရဲ့ခြေစွမ်းကချက်စီလိုအသင်းကြီးမျိုးနဲ့မထိုက်တန်တဲ့အနေအထားမျိုးရောက်ရှိနေပါတယ်နောက်တစ်ယောက်ကတော့ရိုင်းစတာလင်ပါ
Ryan Starling ကယူကဆယ်တင်တဲ့ပွဲစဉ်မှာပုံမှန်ခြေစွမ်းအောက်ကိုရောက်ရှိနေခဲ့ပြီးအသင်းပေါ်ရင်းနဲ့ချိတ်ဆက်ကစားတဲ့နေရာမှာလည်းအတော်လေးအားနေခဲ့ပါတယ်။ရရှိခဲ့တဲ့အခွင့်အရေးတွေကိုလည်းဝဘာနန်တင်တဲ့ပွဲစဉ်ကလိုပဲတကူကောင်းဆန်စွာဖြုံးတီးခဲ့တာကြောင့်စတာလင်ကကျွန်တော်သဘောမကျတဲ့ကစားသမားဖြစ်ပါကြောင်းပြောကြရင်ဒီဗလီဝိုတီမှာပဲညီကုံချုပ်အပ်လိုက်ပါတယ်ကျွန်တော်ရွေးချယ်လိုက်တဲ့ကျွန်တော်ကြိုက်တဲ့ကစားသမားတွေထဲမှာညီကိုတို့နဲ့ဘယ်နှယောက်များထပ်တူကြပါသလဲကျွန်တော်သဘောမကျတဲ့ကစားသမားတွေကိုရောညီကိုတို့ဘလို့မြင်ပါလဲဆိုတာအောက်က comment box ထဲဝင်ရောက်မှတ်ချက်ပေးရေးသားသွားနိုင်ပါတယ်ခင်ဗျာအားလုံးပဲ see you next video ပါ